ီမှာပြဿနာတက်နေတဲ့ဥစ္စာအဲ့တော့ကျွန်တော်လူတကာကြီးဦးဝင်းနိုင်မိစနာနေပြီးတော့ကိုတွက်လက်ရဲ့တဲ့ကိုမနှောရဲ့ကျွန်တော်ကိုကလိုင်းလေးရောက်ကလိုင်းလေးရောက်ဆိုဘာဖြစ်နေတာတုံးလို့မင်းအိမ်မှာတရားကလိုင်းလေးရောက်ကျွန်တော်မသိဘူးလို့အခုပြောနေအခုကကျွန်တော်အဲ့ကိစ္စပြီးသွားပြီကျွန်တော်အိမ်မက်ကလက်နိုးလာပြီအခုကျွန်တော်အလူတကာကြီးကတချင်းဆိုခိုင်းတာလို့စုတော်ငွေ9သိန်းနဲ့ကလိုင်းလေးရောက်နဲ့ကလိုင်းလေးအခုဘာဖြစ်နေတာလဲလို့ပါလာတာတဲ့ကျွန်တော်မသိဘူးလို့တချင်းလေးဆိုမလို့လို့ဘာဖြစ်နေတာလဲအခုကအခုကဇွတ်တရုတ်ဖြစ်နေတယ်အခုကိစ္စပြီးပြီအိမ်မှာထဲမှာဒါကျွန်တော်ကိစ္စအဲ့တော့ကြာပြီဆိုတဲ့တချင်းလေးတပုတ်ကိုကျွန်တော်တိဆိုးကြပါလေဗျာ။ကြိုက်နေတတ်တယ်ဆိုလက်ခုပ်လေးတစ်ဆက်လောက်တီးပြီးအားပေးပါဦးဗျာ။အားလုံးပဲမင်္ဂလာပါ။ယေရှုအများကြီးတင်ပါရယ်။ကျွန်တော်ကလိုက်အမဘာဖြစ်နေရတော့ဒီမှာပြောတော့သူ့ရှင်းရတာမျိုးအမကလိုက်လေးယောက်ကပြဿနာတက်နေရတယ်မျိုး။ तू ဘာတွေမျောလင့်နေရလဲမသိ။အဲ့တော့ကျွန်တော်ကြာပြူလေးတစ်ပုတ်လောက်ဆိုပါရစေ။ယေရှုအများကြီးမှာကျွန်တော်လေးရောက်တော့သေပြီပါဗျာကကလာဘာဖြစ်နေတာလဲတော့ကလာလေးရောက်နေပါလားအခုကိစ္စပြီးပြီအခုတောင်းဆိုတာတည်းဆိုနေတာအခုဘာဖြစ်နေကိုအေးစိတ်ထိုင်နေတယ်မှာဗျာကျွန်တော်ကြာပြီသူချင်းလေးတစ်ပုတ်ဆုံးကိုစိတ်မကောင်းလို့လို့ပါအခုမိမအိမ်မထဲမှာကျွန်တော်မတ်တယ်ကလာလေးရခေါ်ွားတယ်ကြံ့တာကျွန်တော်မသိတော့ဘူးအေးလေအဲ့ဒါငါစိတ်မကောင်းဖြစ်နေတာအမလည်းသူများတမဲသူများမကလာလေးနဲ့ပါတော့ဗီဒီယိုထားရိုက်နေအမပါသားပါလားမပါသားကြည့်ပါလားတချင်းလေးတပုတ်ဆိုမလို့လို့ပြောနေတဲ့ဟာကိုဟိုဇော်ကြီးအရှမ်းအားနာတယ်ကွာဇော်ကြီးမိမပါသွားရင်ဘာမှမဖြစ်ဘူးကအော်ကျွန်တော်သူ့ကိုမတ်တာမဟုတ်ဘူးအခုမိမကိုမတ်တာမငွေသိန်းကိုမတ်တာဇော်ကြီးမဲ့လဲရရတာလေသူ့မိမကလာကြီးလေးယောက်နဲ့ပါသွားတယ်ကျွန်တော်ဘယ်လိုလုပ်သိမှာလဲသူ့မိမငါမိမတဲ့တောင်းနေကိုအဲ့ကိုဘာဖြစ်ညစ်ဒီဒီဝတ်ကိစ္စဒီကိစ္စဟာနေသူဝဒဝရီဝဒဝရီဘာဘာသာနဲ့ပြောနေတာလဲမသိဘူးကျောင်းကတော့ရတဲ့ချက်လို့ကျွန်တော်လည်းအားနာလိုက်တာဖြစ်တယ်ကျွန်တော်ခံစားချက်လေးပါတတိယရေဝင်းဝင်းလေးသွားတတိယလို့ပြီးမှအလူတကရတောင်းလာတယ်ဆုတော်ဝင်ငါးသိန်းနဲ့ကောက်ရရင်ပေးမယ်ဆိုပြီးတော့ဆုချမယ်တတိယကောက်ရရင်ပေးမှာလားသူလည်းဘယ်မှမတော်တော့ကောက်လည်းကောက်ရမှာမဟုတ်ဘူးအခုမိမကလာကြီးလေးယောက်နဲ့ပေါသွားတယ်ကျွန်တော်အဲ့ချိန်မှာအုံနဲ့ဆရာထားတော့ကျွန်တော်တို့ပြက်လုံးပြရတော့မဖတ်ဆိုကျွန်တော်လတ်နိုးတယ်အခုမိမကလာကြီးလေးယောက်နဲ့ငေါငေါပါသွားတယ်ပြီလို့အကောဒီမှာတချဲစုံတာကွာဖြက်စည်းသလိုဖြစ်နေတယ်။ဟုတ်ပါဦးငါဝင်းတယ်လို့ပါ။လာပြီးတော့ကိုစောကြီးကိုအားနာလဲတယ်ကိုစောကြီး။ဆိုဆိုညီလေးကိုလည်းအားနာတယ်ပရိသတ်လည်းအားနာတယ်ဆို။ပရိသတ်တွေကပါတော့လာလို့လေးအောင်ခေါ်သွားတာဗျာခမားမိမကိုတဲကိုကန်းတော့ခေါ်သွားမှာပေါ့ဒီလဲဆောင်တဲကိုခေါ်မလားတဲကိုကန်းဆိုအဲကိုလေးပါမှာလဲဆောင်တဲဆိုရိုင်နီးရိုင်နေနေငါမိမကိုတနာလို့ဒီတဘောဆိုတာစောက်ပေးဆိုနေရတယ်လို့ပဲဆိုပါလို့အခုကျွန်တော်တင်းလာပြီနော်ကျွန်တော်အလူတွေကရတာအခုနာတော့မပြတော့မအီတော့မစိတ်တော့မနှစ်ဖူးပေါ့အင်းနဲ့တက်ပန်းလိုက်ပြီနော်ရှင်းလားကျွန်တော်တင်းလာပြီဖင်ပြပြီးဂတ်ထိုက်လိုက်လို့အီးပေါက်တိုင်းမီးတောက်နေမယ်ဟာဘယ်လိုလက်နဲ့နဲ့သေးရမှမသိအဲ့ဒါလေမသိလားဒီမှာတချင်ကိုတော်ကြီးတာအနာပါဟိုကျွန်တော်ဒီတချင်ကိုမဆိုးမဖြစ်အခုကျွန်တော်ပြောပြမယ်အခုအမေတို့ကလည်းဘာမှဝင်မပြောကုန်းလေးတမြုံမြုံနဲ့
ိမအဲ့လိုလည်းညင်းနေလားမသိတော့ညင်းများညင်းနေမလားမသိဘာဖြစ်နေတာတော့အဲ့လိုအတန်လေးနဲ့ညင်းနေမလားမသိအခုမိမကိုရှာကျင်သွားရှာကျွန်တော်တချင်းစုံနေတာကျွန်တော်အကန့်အခုအကန့်နဲ့မတူဘူးလို့ကလည်းငါတော့မရသေးငါမိမတော့၄ရက်ဆို1000လောက်တော့ရမယ်ထင်ပါတယ်အခုမိမကညင်းနေမှာဖြစ်အခုမိမကိစ္စကျွန်တော်မသိဘူးကိုစောကြီးตาอานาเลยอ่ะจะโชว์ตะชาบอย่าเลยอะกูอานาน่ะแซ่บชะไม่อยู่ซูนี่ล่ะအကုန်ကိစ္စပြီးပြီကျွန်တော်တခြင်းလေးပြီးအောင်ဆိုပြရတယ်ဒီများကိုမတက်အောင်ဖြစ်နေတယ်ဆိုပါဟာစိတ်ကရှည်လာပြီဗျာထိုးလာပြီငါငါတိုးတိုးရှည်ရှည်ဆွဲဆန်တော့အကိုလှုပ်လာပြောမင်းတို့ကစေးထိုးရင်ကျုံသွားတဲ့အမျိုးတွေပါကွာသူ့လိုသုံးလုံးထဲတာကြာလေဟဲ့မဲ့တူအဲ့ထောင်နေဟိုလေနော်တို့ကြောင့်သားစေးလေးပါအကောင်6လို့ခဏခဏငုံသွားတော့ဒါနောက်ချက်နေတယ်ကျွန်တော်ဒုတိယပိုက်လေးဆိုမယ်နော်ကွနော်နောက်မှဆိုကျွန်တော်တခြင်းပြီးပါကွာနော်ကွနော်ပြောပါတွေးကြည့်တာလေဒါနဲ့ငါမိမတော့ဃာဝင်ဝိတ္တာများပါလေလူဆိုင်ကတိုးလိုက်ဒီမှာတချင်းဆိုရတာဒါလေသူသားသမီးလိုအိမ်ချူချင်းနဲ့မမှောက်ဘူးကွာငါလည်းကြောက်စရာမှမလိုတာကလိုင်းကြီးကဘူးရီဖြစ်နေမှမရှိဟာတော့ဖေလို့မှသာလာပြီးတော့ဒီတချင်းကျွန်တော်စိုးချင်လုံးလို့ကျွန်တော်တက်တက်ကိုမှကျွန်တော်ကိုစော်ကြီးနဲ့တိုက်ထားတာကျွန်တော်ကားပေါ်တင်လာတာကိုစော်ကြီးအိုက်ကေဘီတောက်လျှောက်တိုက်လာတာတီချဘူးတချင်းကိုစိုးချင်လို့မင်းကလည်းချက်တိုက်လိုက်ကေဘီတိုက်လိုက်နောက်ပါလက်ပြန်လိုက်နေပဲမျက်တွင်းနေကြနေကိုစော်ကြီးအရန်အားနာပါကိုစော်ကြီးဟိုအရန်နောက်ဆက်နေရောလေတနာလို့ပွဲလေးခေါ်လာတာပါအဲ့ဒါကိုကျွန်တော်နောက်ပြန်လိုက်တော့ဘာလဲတော့ไยดาละโมโจปี้ถ่าไหลล้วนแหน่จาบิวเยเนเนมากาวเยล่ะนักแค้นนี่ดองสุบแต่ตะลุญแย่ไยดาล่ะฮะอู้เดซาตะเป้ขนาดนี้อกุแม่งมะแม่งงวยเต้เอ้จนปี้มะตะชินตะปุ๊ปี้อ่องซูเมยอลอดไอ้กะไล2รอบถ่าหนีไปแล้วตู่แม่งมะแม่งงวยเต้งโจจนเปลี่ยนขอไปเมชาไปเมชาไปจนขอไปไล่มั้ยเนาะน้ำหมดตัวจนตะชินก้าวอ่องซูอ่ะมาหมอบูเมชาไปเนาะกูจะยี้ก้อนแบบนี้เลยไปตีไปเนาะโอเคก้อนแบบนี้ဝေးသိရင်ဟာတဲ့ရင်ကြာပြီကြာပြီအခုမိမဒီလိုဖြစ်နေပြီလေ